ခန်း71ကျောင်းမတက်ခင်မှာအလုလုရင်ငွေစုတယ်အမျိုးသမီးစပွဲတို့အလိုရှိသည်မျိုးလေကကော်ဖီနဲ့အသားညက်ပေါင်မုံရောင်းတဲ့ဆိုင်တစ်ဆိုင်မှာအချိန်ပိုင်းလုံလုံနိုင်တဲ့မျိုးသမီးစပွဲတို့တယောက်အလိုရှိနေပါတယ်တင်လွယ်တက်လွယ်ပြီးအချိန်ပိုအလုစဲနိုင်သူဖြစ်ရပါမယ်ခလီထိန်အလိုရှိသည်အပ္ပာဤဆိုင်မှာနေတဲ့မိသားစုတစ်ခုကမျိုးသမီးငယ်တယောက်ကိုအလုခံကျင်ပါတယ်ကလေးငယ်နှစ်ယောက်ကိုထဲရမှာဖြစ်ပြီးကလေးတွေအပေါ်စိတ်ရှည်သူဖြစ်ရပါမယ်။အင်္ဂလိပ်စကားလည်းအတန်အသင့်ပြောနိုင်ရပါမယ်။ပရက်ကျောင်းမှာအထက်တန်းစတက်ဖို့၃လလောက်ဆောင်ရအောင်မယ်။ဆောင်ရတဲ့အချိန်အတွင်းအလုပ်တစ်ခုလုပ်ပြီးပတ်စံစုဖို့ဆုံးဖြတ်ထားတယ်။ဒါကြောင့်သတင်းစာနဲ့မဂ္ဂဇင်းတွေမှာပါတဲ့အလုပ်ခေါ်ကြော်ညာတွေကိုဖတ်ကြည့်ပြီးတင့်တော်မဲ့အလုပ်တစ်ခုရှာနေတယ်။အလုတ်ခေါ်ကြော်ညာတွေကိုဖတ်ကြည့်နေတာရက်အတော်ကြာနေပါပြီအလုတ်ခေါ်တာတွေအများကြီးတွေ့နေပေမဲ့လုံရမဲ့အလုတ်ကိုရွေးနေပါတယ်ဘာကြောင့်ရွေးရတာလဲဆိုတော့ကျမမှာအားနည်းချက်တွေရှိနေလို့ပါအဲ့ဒါတွေကတရားဝင်အလုတ်လုပ်ဖို့အသက်18နှစ်မပြည့်သေးဘူးလာမယ့်စက်တင်ဘာလရောက်မှအသက်18နှစ်ပြည့်ပါမယ်နောက်ပြီးအိမ်ပြေးကျောင်းပြေးတယောက်ဖြစ်ခဲ့တာကြောင့်အလုတ်လျှောက်ရင်လူမှုဝန်ထမ်းဌာနကတည်သွားပြီးလူငယ်ပြုပြင်ရေးရိတ်တာကိုပြန်ပို့မှကြောက်နေတယ်။ဒါကြောင့်အစဉ်ပြေမဲ့အလုပ်ကိုတေချာစဉ်းစားပြီးရွေးနေရတယ်။ညနေတိုင်းလိုလိုကျမဟာဒေတော်ဆိုတဲ့လူငယ်အဖွဲ့အစည်းတစ်ခုရဲ့ရုံးခန်းကိုသွားတယ်။အဲ့ဒီအဖွဲ့ဟာလူငယ်တွေရဲ့လူဝဲချက်တွေကိုဖြည့်ဆည်းပေးဖို့ဖွဲ့ထားတဲ့လူမှုရေးအဖွဲ့တစ်ခုပါ။အဖွဲ့ရုံးခန်းကိုလိုဝါမန်ဟတ်တန်အရက်က Brom Street လမ်းမှာရှိတဲ့သုံးထပ်တိုက်တစ်လုံးမှာဖွင့်ထားတယ်။အဖွဲ့ရုံရဲ့ဒုတိယဌက်ကအခမ်းအနားတစ်ခုမှာတပတ်9ရက်ညနေပိုင်းတွင်မှာအသက်21နှစ်အောက်လူငယ်တွေကိုညစာအခမဲ့ကြွေးတယ်။အဲ့ဒီမှာထိုင်စားလို့ရတယ်။ထိုင်မစားချင်ရင်လည်းအစားအစာထုတ်ကိုယူသွားလို့ရတယ်။ကျွန်မအဲ့ဒီကိုမကြာခဏသွားပြီးသူတို့ကြွေးတဲ့နိုးနဲ့တူစားရတဲ့အုံမုံအဝိုင်းမြေပဲနဲ့လှုပ်ထားတဲ့ထော်ပတ်စပြေတီးချောင်းမြုပ်ထားတဲ့ပေါင်မုတ်ချက်တွေကိုသွားစားတယ်တခါတလေထိုင်မစားပဲပေးတဲ့အစာတို့ကိုအပြင်ယူသွားတယ်တပတ်မှ9ရက်တေတော်ကကြွေးတဲ့ညစာကိုအခမဲ့စားနေရလို့ကုန်တိုက်တွေကစားစရာတွေကိုခိုးယူစရာမလိုတော့ဘူးတေတော်ယုံကိုမနက်ပိုင်းတွေမှလည်းရောက်တယ်ဂျုံကနေမှထားပေးထားတဲ့သတင်းစာမဂ္ဂဇင်းတွေကအလုတ်ကြော်ညာတွေကိုဖတ်ကြည့်တယ်တင်တော်မဲထင်တဲ့အလုပ်တွေရင်လိမ့်ဆောင်ကိုမှတ်စုဆောင်မှရေးမှတ်ထားလိုက်တယ်။ပြီးတော့မင်းဟတ်တန်မြို့တွေကအလုပ်ခေါ်တဲ့နေရာတွေကိုသွားပြီးအလုပ်လျှောက်လွှာတွေကိုတောင်းယူတယ်။အလုပ်ခေါ်တဲ့နေရာတွေဟာအများအားဖြင့်ကုန်စုံဆိုင်တွေ၊ကုန်တိုက်တွေနဲ့ဓာတ်ဆီဆိုင်တွေဖြစ်ကြပါတယ်။ဒါပေမဲ့ကျွန်မသဘောကျတဲ့အလုပ်ကိုမတွေ့သေးဘူး။တခုတော့ဗုဒ္ဓဟူးနေ့ညပိုင်းမှာတတော်ဖွဲ့ရဲ့စားတောက်ကြွေးတဲ့ခမ်းမတွေကစပွဲတစ်လုံးမှာထိုင်ပြီးအခမဲ့ကြွေးတဲ့အစားအစာကိုစားနေတယ်။စူညံစွာစားနေကြတဲ့လူငယ်တွေကြားမှာတယောက်တည်းငြိမ်ငြိမ်စိမ့်စိမ့်စားရင်းမဂ္ဂဇင်းတွေမှာပါတဲ့အလုတ်ခေါ်ကြော်ညာတွေကိုဖတ်ကြည့်နေတယ်။အလုတ်ခေါ်ကြော်ညာတွေအများကြီးပါ။ဒါပေမဲ့ကြော်ညာအများစုဟာပညာအရေးချင်းအ ਨੇ စုံအထက်တန်းစာမေးပွဲအောင်ပြီးရှိရမယ်။သူမဟုတ်လုပ်ငန်းတွေးကြုံရှိရမယ်လို့ဖော်ပြထားကြတယ်။ကျွန်မမှာအဲ့ဒီနှစ်ချက်စလုံးနဲ့မပြေဆုံးပါဘူး။ဒါကြောင့်ရင်းမှန်းချက်ကြည့်သူအလုပ်ကြိုးစားသူနဲ့တင်လွယ်တက်လွယ်သူဆိုတဲ့စကားလုံးတွေပါတဲ့ကြော်ညာတွေကိုပဲအဓိကထားရှာတယ်။ The Village Voice Magazine မှာအလုပ်ခေါ်ကြော်ညာတစ်ခုကိုတွေ့လိုက်တော့စိတ်ဝင်စားသွားတယ်။စီးပွားရေးအကျိုးမြတ်အတွက်မဟုတ်ပဲပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်ဖွဲ့စည်းထားတဲ့ New York Public Interest Research GroupNYPIRG အဖွဲ့ရဲ့ကြော်ညာပါကြော်ညာမှာရေးထားတာကတင်ဟာပတ်ဝန်းကျင်ထိန်းသိမ်းစောင့်ရှောက်တာကိုစိတ်ဝင်စားသလားလူတွေနဲ့အတူတွဲပြီးအလုံးလုံးရမှာကိုသဘောကျသလားလောကကြီးကိုအပြောင်းလဲလုပ်ဖို့စိတ်ဆန္ဒရှိနေသလားတင်အဲ့ဒီမိကုန်းတွေအားလုံးကို yes လို့ဖြေရင် NYPIRG ကပြီးမဲ့အလုံးဟာတင်အတွက်အသင့်တော်ဆုံးလုပ်ဖြစ်ပါလိမ့်မယ်စိတ်ဝင်စားရင်ရုံးမှာလာရောက်ဆွေးနွေးဖို့အတွက်ဖုန်းဆက်ပြီးရက်ချင်းယူလိုက်ပါ။တင်ဟာကဘာကြီးကိုပုံမကောင်းမွန်တဲ့နေရာကြီးတစ်ခုဖြစ်လာစေဖို့လှုပ်ဆောင်ပေးရင်ဝင်ငွေကောင်းကောင်းရနိုင်ပါတယ်။တပတ်စာဝင်ငွေဟာ
ဒေါ်လာ350ကနေဒေါ်လာ500အထိရနိုင်ပါတယ်အတွေ့အကြုံရှိဖို့မလိုပါဘူးကော်မရှင်နဲ့ပေးတဲ့လာစာကော်မရှင်စကလုံးရဲ့အတိတ်ပဲကိုနားမလည်ပါဘူးအဲ့ဒါကိုရှာကြည့်ဖို့အပြီးတန်စာအုပ်မဝင်နိုင်လို့မရှိဘူးဒါပေမဲ့ကိစ္စမရှိပါဘူးကျမစိတ်ဝင်စားတာကတပတ်စာဝင်ငွေဒေါ်လာ350ကနေဒေါ်လာ500ဆိုတာပါအဲ့ဒီကြော်ညာပါတဲ့စာမျက်နှာကို The Voice Magazine ကနေစုပ်ဖြဲပြီးကျောဝေးထဲထိုးထည့်လိုက်တယ်ရန်နေငယ်အကြောင်းမှာ NYPIRG ရုံးကိုသွားပြီးအလုပ်အတွက်အင်တာဗျူးသွားဖြေတယ်အင်တာဗျူးဖြေပြီးတာနဲ့ချက်ချင်းပဲကျမကိုအလုံခံလိုက်တယ်။ကျမသာမကပဲနွေရာသီကျောင်းပိတ်ရက်မှာအလုံလုံကြတဲ့ဓာစင်ပေါင်းများစွာသောတက္ကသိုလ်ကျောင်းသူကျောင်းသားတွေကိုပါ NYPIRG ကအလုံခံလိုက်တယ်။အလုံခံပြီးနောက်တနေ့မှအလုံခံခံရသူတွေအများစုကကျမအပါအဝင်လူငယ်တွေပါဟာအဖွဲ့အတာဝန်ရှိသူတယောက်အလုပ်အကြောင်းမိတ်ဆက်ရှင်းလင်းပြောပြတာကိုနားထောင်ဖို့ NYPIRG ရုံးကခန်းမကြီးတစ်ခုထဲမှာစုဝေးရောက်နေကြပါတယ်။အားလုံးထဲမှာကျမဟာအသက်ငယ်ဆုံးဖြစ်သလိုအဆုတ်ပြေဆုံးအဝယ်စားကိုဝိစင်ထားသူလည်းဖြစ်ပါတယ်။အလုပ်လျှောက်စဉ်ကအလုပ်မခက်မအောင်စိတ်ပူခဲ့တယ်။ဒါပေမဲ့ကျမသိရသလောက်ဆိုရင်လျှောက်သူတိုင်းနီးပါအလုပ်ရခဲ့ပါတယ်။ခန်းမကြီးထဲမှာနီကိုဆိုတဲ့အမျိုးသမီးကြီးကအလုပ်အကြောင်းမိတ်ဆက်ရှင်းပြပေးတယ်။ကျမတို့ဟာလူတွေကိုပတ်ဝန်းကျင်ထိမ့်သိမ်းရေးအတွက်စီယုံပေးကြရမှာဖြစ်တယ်။အဲ့ဒါအတွက်လာဆိုင်ရမှာမဟုတ်ပဲကော်မရှင်ရမယ်တဲ့။ကော်မရှင်ဆိုတာစီယုံရင်ရတဲ့ဝင်ငွေရဲ့ရာခိုင်နှုန်းတစ်ခုပေးမှောင်ပြောတာပါတဲ့။သူပြောပြမှာပဲကော်မရှင်ရဲ့အတိတ်ပဲကိုတည်လိုက်တယ်။အလုပ်လုပ်လို့ဝင်ငွေမရရင်ကော်မရှင်မရနိုင်ဘူး။ဝင်ငွေအများကြီးရရင်ကော်မရှင်အများကြီးရမယ်တဲ့။နီကိုရှင်းပြတာကိုအာယုံမဆိုင်နိုင်ပဲဝင်ငွေတွေအများကြီးရအောင်အလုပ်ကိုဘယ်လိုလုပ်ရမလဲလို့ပဲစဉ်းစားနေတယ်ခန်းမတွေမှာရောက်နေကြတဲ့လူငယ်တွေကိုလေ့လာကြည့်လိုက်တယ်သူတို့တွေကအများစုဟာချမ်းသာတဲ့မိသားစုတွေကလာတယ်ဆိုတာသူတို့ရဲ့ဈေးကြီးတဲ့လက်ကင်အိတ်တွေလက်ဘင်းနဲ့လက်ကဝတ်မှောင်ဝေးထားတဲ့လက်ဝတ်လက်စားတွေလဲရှိဖနက်ကောင်းစားတွေနဲ့ပြောင်းလဲတောက်ပနေတဲ့တရေရှူးဖနက်တွေကိုကြည်ချင်းဖြင့်သိနိုင်ပါတယ်။ဒါပေမဲ့သူတို့ဟာခစ်ပေါ်လူငယ်တွေရဲ့ထုံးစံအတိုင်းတေလီကြဘူးဆင်းရဲသားပုံဖန်နေကြတယ်။ဘာကြောင့်အဲ့ဒီလိုပြောနိုင်ရတာလဲဆိုတော့သူတို့ဟာဝေထားတဲ့အဝတ်အစားတွေကိုအဆုတ်ပြဲပုံစံပေါက်အောင်အပေါက်တွေဖောက်ထားကြတယ်။ဒါပေမဲ့သူတို့နဲ့ရှင်ပြိုင်ဖို့ကျမအထူးတလဲဝင့်နေစရာမလိုပါဘူး။ကျမရဲ့ကိုဘွားအဝတ်အစားတွေကိုအဆုတ်ပြက်ဖြစ်အောင်စုတ်ပြဲနေစရာမလိုပဲငကိုကလေးကစုတ်ပြဲနေပြီးသားပါဒီကိုကမှားထားတယ်စီယုံကြီးအလုပ်စဉ်ရင်စုတ်ပြက်တဲ့အဝိစာမဝိပဲတန်ရှင်းတဲ့အဝိစာတွေကိုတသက်ရရက်ဝိလာကြရမဲတဲ့ကျမလည်းနောက်နေ့မှအလုပ်စင်းဖို့ရှိတဲ့အဝိစာတွေတဲကအကောင်းဆုံးကိုရွေးချယ်ထားလိုက်ပါတယ်နောက်နေ့မနက်မှအဖွဲကကားရီနဲ့အလုပ်ခံထားသူအဖွဲ့ရစီယုံရေးသမားတွေလို့နာမည်ပေးထားတဲ့ကိုအလုပ်လုပ်ဖို့ရှေ့ရောက်တဲ့ဖွဲ့စီကားနဲ့နယူးယောက်မြို့ကနေရာနှံ့ကိုလိုက်ပို့ပေးတယ်။ကျမအပါအဝင်စီယုံရေးသမားရှေ့ရောက်ကိုအမျိုးသားမန်နေဂျာရှင်းကကားမောင်းပြီးလိုက်ပို့ပေးတယ်။တတ်မှတ်တဲ့နေရာရောက်ရင်ကားပေါ်ကဆင်းပြီးအနီးတစ်ဝိုက်ကအိမ်တွေကိုတယောက်ချင်းစီသွားရတယ်။အိမ်တကားတွေကိုခေါက်ရတယ်တကားလာဖွင့်ပေးကြတဲ့အင်ရှင်တွေကိုနီကိုတင်ပြပေးထားတဲ့ဇကားတွေကိုဇက်တိုက်ပြောရတယ်။ NYPIRG ရဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးအစီအစဉ်အကြောင်းမကြခင်လွှတ်တော်မှတင်သွင်းမဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာဥပဒေမူကြမ်းကို NYPIRG ကထောက်ခံကြောင်းစတာတွေပါ။ပြီးတော့သူတို့ကို NYPIRG ရဲ့အစီအစဉ်တွေမှာပါဝင်နိုင်အောင်အသင်းဝင်ဖို့စီရင်တယ်အသင်းဝင်ဖို့သဘောတူသူစီကအသင်းဝင်ကြီးကောက်ခံပါတယ်။ကောက်ခံရတဲ့ငွေပေါ်မှာရာခိုင်နှုန်းနဲ့ကော်မရှင်ရပါတယ်။ဒုတိယမြောက်နေ့မှာမန်နေဂျာရှင်မောင်းပြီးလိုက်ပို့တဲ့ကားဟာမြောက်ဘက်ကိုသွားတဲ့လမ်းမကြီးပေါ်ရောက်တော့ကားပေါ်ပါသူစီယုံရီသမားတွေကတယောက်ကအကြံပေးတယ်။ကားစီရင်အင်ရှင်တွေကိုပြောရမယ့်စကားတွေကိုကောင်းကောင်းပြောတတ်အောင်အပြောလေးကျင်ကြဖို့ပါ။ကျမတို့သဘောတူပြီးကားပေါ်မှာအပြောလေးကျင်ကြတယ်ပြောရမယ့်စကားတွေကို rap တခြင်းဆိုသလိုအမြန်ရည်ရွတ်ပြောတာကိုလေ့ကျင်ကြတယ်အဲ့ဒါကိုလုပ်ရမှာကျမဟာတခြားသူတွေနဲ့မရှင်နိုင်ပဲအလွန်ညံ့နေတာကိုတွေ့ရတယ်
はい。え、ジャマネメア、リズバー。え、ジャマハ、ニューヨークパブリックインスティチュートオブリサーチ。ソーリーノ、マドアルバシェ。リサーチオブパブリックインテレスト。ん、ダレマドアビアンビ。ブルーベピピ、ジャマシェノ、ラドリラハ、バウンジョン、テンテンサーシャープアドラバー。え、ジャマレ、バビアンビョアメ、バセビョアメ、マティロル、ザガオ、ジャライテ。ကျန်တဲ့ဖွဲ့သားတွေဟာစကားပြောရမှာကျမထက်အများကြီးတာနေတာကိုတွေ့ရတယ်။ဒါမှပေါ့သူတို့အားလုံးဟာတက္ကသိုလ်ကျောင်းသားကျောင်းသူတွေဖြစ်ကြတာကိုကျမကအခုမှအထက်တန်းစတက်မဲ့သူပါ။ဒါပေမဲ့စိတ်မပြတ်အောင်အတင်းထားလိုက်တယ်။စိတ်ပြတ်လို့ဆိုပြီးရှာရှာပါပါရထားတဲ့ဒီလောက်ကထွက်လို့မဖြစ်ဘူး။ဘေးကျင်းကထိုင်နေတဲ့စကာဒဲလ်အယက်ကအန်နာဆိုတဲ့ကောင်မလေးဟာသူ့အလှဲ့ကြတာနဲ့စကားကိုမတုတ်မဆိုင်ပဲခတ်သက်သက်ရွတ်ဆိုပြောလိုက်တယ်။ကျမတို့ဟာအစိတ်တောက်ဖြစ်စေမဲ့ဓာတ်ပစ္စည်းတွေကိုခံဘတ်တိုက်ဖြတ်လုပ်ဖို့ကြိုးစားနေကြပါတယ်။ကျမတို့နဲ့အတူရှင်တို့ကိုပူးပေါင်းပါဝင်စေချင်ပါတယ်ရှင့်။ကျမတို့အားလုံးလက်တွဲညီညီလှုံ့ဆော်ကြရင်ဒီကဘာကြီးဟာတာယာပြီးနေချင်းစပွဲနေရာတစ်ခုဖြစ်လာမှတည်ကြပါတယ်ရှင့်။သူ့ရဲ့ရှင်းလင်းပြတ်သားတဲ့စကားကိုအတော်သဘောကျမိတယ်နောက်ပြီးသူစကားပြောလိုက်တိုင်းလှုပ်ခါရဲနေတဲ့နားနှစ်ဖက်မှာဝေ့ထားတဲ့ပလဲနှစ်ဆွဲအပြင်သူ့လက်ထဲမှာကင်ထားတဲ့မူးကအိတ်ကြီးကိုလည်းသဘောကျမိတယ်။ဒါပေမဲ့သူပြောထားတဲ့စကားတွေကခမ်ဘတ်ဆိုတဲ့စကားလုံးကိုနားမလည်ဘူး။တက္ကသိုလ်မှာတုံးတဲ့ပိုးဟက်မလာအောင်ဖျန်းတဲ့စီးနာမည်များလား။သူစကားအသွာအလာအရာအဲ့ဒါမဖြစ်နိုင်ဘူး။ဒါဆိုရင်ဘာဒိတ်ပဲလဲ။ကျမလည်းကျောပွေရဲကမှတ်စုစာအုပ်ကိုထုတ်ပြီး combat စကားလုံးကိုရေးမှတ်လိုက်တယ်။အဲ့ဒီအချိန်ကစပြီးကျန်တဲ့စီယုံရေးသမားတွေပြောတဲ့စကားလုံးအစ်စ်အစံတွေကိုနောက်မှအတိတ်ပဲရှာဖို့မှတ်စုစာအုပ်မှာရေးမှတ်တဲ့အကျင့်ဖြစ်လာခဲ့တယ်။စီယုံရေးသမားတွေဟာကျမလွဲရင်စကားပြောကောင်းကြတယ်။တပတ်သားကိုကြောက်အောင်လဲပြောတတ်ကြတယ်။သူတို့ကိုသူတို့လဲယုံကြည်မှုရှိကြတယ်။ကျမလည်းသူတို့ရဲ့စကားလုံးကြွယ်ဝမှုနဲ့ကိုဟံမူရာတွေကိုအားကြလုံလို့အမြင်လိုလိုငေးကြည့်နေမိတယ်။သူတို့ကိုကြည့်ရင်တက္ကသိုလ်ကျောင်းသူဖြစ်ခြင်းစိတ်ပေါ်လာတယ်။သူတို့တွေကကျမအားကြရဆုံးလူငယ်တယောက်ကကင်ဆိုတဲ့လူငယ်ပါ။ကင်ဟာကျမထက်အသက်နည်းနည်းပိုကြီးတယ်။တက်တက်ရဲ့ရဲ့ဝိဇ္ဇာထားပြီးသဘောကောင်းတယ်။ရှုပ်ချောတယ်။အရေးရှိတယ်။ရွှေရောင်စပင်ရှိပြီးစိမ့်ပြာရောင်မျက်လုံးတွေလည်းရှိတယ်။အသားရည်ဟာနေစားထားလို့အညိုရောင်ဖြစ်ပြီးကြည်ကောင်းနေတယ်။အချုပ်ပြောရရင်ကျမတို့အရွယ်ကောင်မလေးတွေကြားလောက်သူတယောက်လို့ပြောရမှာပါ။သူကနှစ်ပေါင်းများစွာတွဲလာခဲ့တဲ့ရီးစားနဲ့ပြတ်သွားလို့အခုလူလူတယောက်ဖြစ်နေတယ်။လောလောဆယ်သူကြိုက်နေတဲ့ကောင်မလေးတယောက်ကိုတွေ့ထားတယ်လို့သူ့တငယ်ချင်းတွေကိုကားပေါ်မှာပြတ်ပြတယ်။အဲ့ဒီဇာကားကိုကြားလိုက်ရလို့ကျမစိတ်လှုပ်ရှားသွားတယ်။သူတွေ့ထားတယ်လို့ပြောတဲ့ကောင်မလေးဆိုတာကျမကိုရည်ညွှန်းသလားလို့စိတ်ကူးယဉ်မိလိုက်တယ်။သူအနားမှာရှိနေရင်သဘောကျမိတယ်လို့စိတ်မသက်မသားလဲဖြစ်ရတယ်။သဘောကျရတဲ့အကြောင်းကသူဟာကျမရဲ့အိမ်နီးနာချင်းယောက်ျားလေးတွေနဲ့မတူဘဲကျမကိုရင်ဖို့စိတ်လှုပ်ရှားစေလို့ပါ။စိတ်မသက်မသားဖြစ်ရတဲ့အကြောင်းကသူဟာတက္ကသိုလ်တက်နေသူဖြစ်ပြီးကျမကတော့အခုမှအထက်တန်းစတတ်မှမို့အစဉ်ချင်းကွာလွန်လို့အားငယ်နေပြီလို့ပါ။တရက်မှာတာဝန်ကျတဲ့နေရာကိုကားနဲ့သွားနေကြတော့ကားပေါ်မှာကင်နဲ့ဘေးချင်းကပ်ထိုင်မိကြတယ်။ကားမောင်းနေတဲ့မန်နေဂျာရှင်းကကျမတို့ကိုစီယုံရေးစကားတွေကိုတယောက်ချင်းစီရေရွတ်လေ့ကျင့်ကြဖို့ပြောလို့ကျမတို့လောက်ကြတယ်။ဒီချိန်မှာအနဲ့ရောင်ခွန်တီရှပ်အင်ဂျင်နဲ့ထူထဲတဲ့ဂျင်းပေါက်မီအနဲ့ရောင်ကိုဝဲထားတဲ့ကျမဟာတကူလုံးချွေးတွေဆူရွှဲနေပါတယ်။ခေါင်းကစပင်ကိုစုချီလိုက်ပြီးစစ်ဆန်မီလှုပ်လိုက်တယ်။စပင်တွေကိုခဏခဏတက်ပြီးမျက်နှာပေါ်ကဖယ်ရှားနေရတဲ့လက်တွေကိုအားအောင်လှုပ်လိုက်တာပါ။ဒါမှစကားပြောရင်လွတ်လွတ်လပ်လပ်လက်ဟန်အမူအရာလုပ်နိုင်မှာဖြစ်လို့ပါ။ကျမအရင်ဆုံးစကားစပြောတယ်။ပြီးတော့ခင်အလှဲ့ပါ။သူစကားပြောနေရင်နှစ်ခါသုံးခါစကားထစ်သွားတယ်။အဲ့ဒါကလွဲရင်သူပြောသွားတာအလုံးကောင်းပါတယ်။ကျမကတော်တယ်လို့ပြောလိုက်တယ်ပြောလိုက်ပြီးမှစကားကိုမလို့ပဲပြောမိသွားသလားဆိုပြီးရှက်သွားမိတယ်သူလည်းစကားထစ်သွားတဲ့အတွက်ရှက်နေပုံရတယ်ကျေးဇူးတင်ပါတယ်လို့သူကတူတူလေးပြန်ပြောပြီးအဆက်ပြေတစ်ချက်ရေးလိုက်တယ်
အသင်းဝင်ကြီးကောက်ခံလို့ရတဲ့ငွေနည်းများပေါ်မူတည်ပြီးမန်နေဂျာရှင်းကကျမတို့ကိုစီယုံရမယ့်နေမြေတွေတတ်မှတ်ပေးတယ်။ဝင်ငွေနည်းနည်းပဲရှာနိုင်တဲ့စီယုံရေးသမားတွေကို drawing blocks လို့ခေါ်တဲ့ရက်ွက်တွေမှာစီယုံဖို့တာဝန်ပေးပါတယ်။ drawing blocks ဆိုတာကဟောင်းနှံယိုယွင်းပျက်စီးနေတဲ့အိမ်တွေနဲ့ဆင်းရဲသားအများစုနေတဲ့အိမ်တွေရှိတဲ့နေရာကိုပြောတာပါ။ဝင်ငွေများများရှာနိုင်တဲ့စီယုံရေးသမားတွေကိုတော့ရဲတိုက်ကြည့်လို့နန်းတော်ကြီးလိုကြီးမားတဲ့အိမ်ကြီးအိမ်ကောင်းတွေအိမ်ဝင်းကျယ်ကြီးတဲ့ကမြက်ခင်းပြင်မှာကောက်ကွင်းအသေးလေးတွေရှိတဲ့အိမ်တွေပန်းကျန်ရေကူးကန်စတာတွေရှိတဲ့အိမ်တွေရှိတဲ့ရက်ွက်တွေမှာတာဝန်ပေးပါတယ်။ကျမတို့ကိုကားရက်ပြီးချပေးတဲ့နေရာကနေအနည်းဆုံးအိမ်ကိုလမ်းလျှောက်ရင်9မိနစ်လောက်ပဲကြာပါတယ်။ကျမအလုပ်ဝင်ပြီးလို့စီယုံရေးစလုပ်ရတဲ့ပထမဆုံးနေ့ရက်မနက်ပိုင်းမှာdrawing blocks ရက်ွက်မှာတာဝန်ပေးခံရတယ်။လူသစ်တယောက်ဖြစ်ပြီးစကားကိုလည်းကောင်းကောင်းမပြောတတ်တဲ့ကျမဟာဝင်ငွေများများရှာနိုင်မှာမဟုတ်ဘူးလို့မန်နေဂျာရှင်းကယူဆပြီးအဲ့ဒီလိုစီစဉ်လိုက်တာပါ။သူကကျမကိုအဆောက်အုံအဟောင်းတွေအိမ်ရှိမြေကွက်လမ်းမှာအမိုက်တွေရှုပ်ပွားနေတဲ့အိမ်တွေတန်ကြီးတက်နေတဲ့ခြံစည်းရိုးခတ်ထားတဲ့အိမ်တွေရှိတဲ့လမ်းမှာကားရက်ပြီးချပေးလိုက်တယ်။ကျမကားပေါ်ကဆင်းလိုက်တော့သူက good luckအောင်မြင်ပါစေလို့ပြောပြီးကားမောင်းထွက်သွားတယ်။ညပိုင်း9နာရီလောက်မှာမန်နေဂျာရှင်းကကားနဲ့ပြန်လာခေါ်တယ်။အနားမှာလာရတဲ့သူ့ကားပေါ်တက်ထိုင်လိုက်ပြီးသူ့ကိုတနေ့တာအတွက်အသင်းဝင်ကြီးရတဲ့ချက်လက်မှတ်တွေညှက်ထားတဲ့စက်ကူကပ်ပြားကိုပြလိုက်တယ်။ပြီးတော့ဗဇက်ကစုစုပေါင်း2ဒေါ်လာ240ပါလို့ပြောလိုက်တယ်။သူအံ့ဩသွားတယ်။ဒါပေမဲ့ကျမပြောတာကိုယုံပုံမရဘူး။ဒါကြောင့်ကားကိုဆက်မနှိုးသေးပဲစက်ကူကပ်ပြားပေါ်ကတက်တန့်ရောင်စုံလိုဖြစ်နေတဲ့ချက်လက်မှတ်တွေကိုတစ်ခုချင်းဖြုတ်ယူပြီးချက်လက်မှတ်ပေါ်ကငွေပမာဏတွေကိုကားရှိခန်းရဲ့မီးအောင်အောင်မှခဏန်းပေါင်းစပ်နဲ့ပေါင်းကြည့်နေတယ်။သူဟာတစ်ချိန်မကပဲနှစ်ချိန်တိုင်တိုင်ပေါင်းကြည့်တယ်။ပြီးတော့ဘာစကားမှမပြောပဲငြိမ်ပြီးစဉ်းစားနေတယ်။ကျမကအဲ့ဒါဒီနေ့အတွက်လုံလောက်ရဲ့လားရှင်လို့မေးလိုက်တယ်။သူလည်းရုတ်တရက်သတိဝင်လာပြီးမင်းပြောတယ်ဒေါ်လာ240ဆိုတာမှန်ပါတယ်တိတ်ကောင်းတယ်ကောင်းပါလေးလို့ပြန်ပြောတယ်အဲ့ဒီနေ့ကစပြီးသူကျမကိုနေ့တိုင်းလူချမ်းသာတွေနေတဲ့ရက်ွက်မှာတာဝန်ပေးတယ်ကျမရနေတဲ့အသင်းဝင်ကြီးဟာလည်းပူပူပြီးတိုးလာနေတယ်အများအားဖြင့်နေ့စဉ်ဒေါ်လာ500လောက်ရနေပြီးတချို့ရက်တွေမှာဒေါ်လာ1000နီးပါးရတတ်ပါတယ်NYPIRG ယုံကကျမကိုအောင်မြင်တဲ့စီယုံရင်တမဖြစ်သတ်မှတ်ထားတယ်။ဒါပေမဲ့ကျမအဲ့ဒါအပေါ်မှာတာယာမနေပါဘူး။ဘာကြောင့်လဲဆိုတော့အလွန်အောင်မြင်ပါတယ်ဆိုတဲ့စီယုံရင်တမတွေတောင်းမှအိမ်ရှင်တကားလာဖွင့်ပေးလို့စကားစပြောကားစရှိသေးတယ်။တကားကိုစောင့်ပိတ်သွားတာမျိုးနဲ့ကြုံရတယ်လို့ပါ။ကျမရဲ့အောင်မြင်မှုကိုယုံကလုံးဖို့ကိုင်းဘက်တွေကအတိပယ်အမျိုးမျိုးဖွင့်ဆိုကြတယ်။ Liz ဟာပဝင်းကျင်ထိမ့်သိမ့်ရီကိုအယူမူစိတ်ဝင်စားနေလို့ဖြစ်မှာပါ။သူဟာအရင်ကစီယုံရီနဲ့ပတ်သက်တဲ့သင်တန်းတွေတက်ခဲ့လို့ဖြစ်မှာပါ။သူဒီမှာမလုပ်ခင်ကစီယုံရီလုပ်တဲ့တွေ့ကြုံရှိခဲ့လို့ဖြစ်မှာပါ။သူတို့ပြောတာတွေတခုမှမမှန်ပါဘူး။ကျမအောင်မြင်တာဟာကျွမ်းကျင်မှုနဲ့မဆိုင်ဘူးလို့ထင်ပါတယ်။အောင်မြင်မှုရတဲ့အကြောင်းကရိုးရိုးလေးပါ။ကျမဟာဝင်ငွေကိုတစ်နေ့တခြားတိုးပြီးရကျင်တဲ့စိတ်ဆန္ဒပြင်းပြနေတယ်ပဆက်အများကြီးရဖို့စာလောင်မွတ်သိမ့်နေတယ်။တခြားသူတွေအများစုကတော့မိဘချမ်းသာတဲ့တက္ကသိုလ်ကျောင်းသူကျောင်းသားတွေဖြစ်ကြလို့နေရာဒီကျောင်းပည့်ရမှာအပူသုံးစရာမုံဖိုးရယုံတက်တက်လာလုံနေကြတာပါ။သူတို့ဖို့ဝင်ငွေများများမရလို့ကော်မရှင်နည်းနည်းလေးပဲရလေကိစ္စမရှိဘူး။ကျောင်းပည့်ရမှာအပြင်းပြင်းအလုပ်လုပ်နေရရင်တော်ပြီလို့သဘောထားကြတယ်။ကျမလုံလုံရတဲ့ရည်ရွယ်ချက်ဟာသူတို့နဲ့မတူပါဘူး။အလုံးလုံးလို့ရတဲ့ကော်မရှင်ပတ်စံတွေဟာစက်တင်ဘာလမှာဖွင့်မဲ့အထက်တန်းကျောင်းတက်ရင်သုံးဆွဲဖို့ပါပတ်စံများများရပြီးများများစုထားနိုင်ဖို့အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့အထက်တန်းကျောင်းတက်ရင်အလုံးမလုံးတော့ပဲကျောင်းစာကိုပဲအာယုံဆိုင်လေ့လာသင်ယူခြင်းလို့ပါဒါကြောင့်ကော်မရှင်များများရအောင်အသေးဝင်ကြွေးများများကောက်ခံဖို့တဲကြီးမဲကြီးကြိုးပမ်းနေရမှုငွေဝင်ငွေရှာရမှာလုံဖို့ကိုင်းဖက်တွေထက်အမြဲတမ်းတာနေပါတယ်ရလာတဲ့ကော်မရှင်ပတ်စံကိုလည်းစားဖို့နဲ့လမ်းစီကလွဲပြီးကျန်တော်ကိုချစ်ချစ်ကုတ်ကုတ်ဆူထားပါတယ်။ပတ်စံအများကြီးရကြင်အောင်စေစော်တွန်းအားပေးတဲ့နောက်ကြောင်တစ်ခုရှိပါသေးတယ်။အဲ့ဒါကိုအတိအကျရေးပြဖို့တော့ခက်ပါတယ်။အဲ့ဒါက
ပဝင်းကျင်အသည့်နေရာအသည့်နဲ့ဆက်ဆက်ပတ်သက်နေပါလေဒီလိုပါဘဝတစ်ချောင်းမှာခြံဝင်းထဲမှာကိုပိုင်ကားတွေအများကြီးရပ်ထားတဲ့အိမ်မျိုးရေကူးကန်ပန်းခြံတွေရှိတဲ့အိမ်မျိုးနန်းတော်ကြီးလိုလှပတဲ့အိမ်မျိုးတွေကိုတစ်ခါမှနေနေကက်ကက်မမြင်တွေ့ခဲ့ဘူးဒီလုံးလုံးမှာပဲမြင်တွေ့ဘူးပါလေနောက်ပြီးတကားလာဖွင့်ပြီးလို့အဲခန်းထဲကိုလှမ်းကြည့်လိုက်ရင်အဖိုးတန်ပရိဘောဂပစ္စည်းတွေတီဗီအကြီးကြီးတွေကိုလည်းမြင်တွေ့ရတယ်နောက်ပြီးအိမ်တကောင်ဖွင့်ပြလိုက်တာနဲ့ပားပြင်တဲ့နှစ်ဖူးပြင်ပေါ်တိုက်ခတ်လာတဲ့လေးပိဆက်ကလင်းတူအေးလေးကိုအလွန်နှစ်သက်သဘောကျတယ်ပြီးတော့အိမ်ရှင်တွေရဲ့သူတို့အချင်းချင်းကျင်ကျင်နာနာပြောကြတဲ့ဇကားတန်တွေဟာလည်းနားထောင်လို့ကောင်းတယ်သူတို့ဘဝနဲ့ကျမဘဝဟာမိုးနဲ့မြေလိုကွာခြားလွန်နေတယ်သူတို့ကိုအားကြတယ်သူတို့လိုဘဝမျိုးကိုလူချင်းတောင့်တစိတ်ဖြစ်ပေါ်လာတယ်တကားခေါက်လိုက်လို့တကားလာဖွင့်ပေးတဲ့အင်ရှင်နဲ့စကားပြောခွင့်ရတိုင်းစွန်စားကန်အသစ်တစ်ခုရတယ်လို့ခံစားမိတယ်ဒီတွေ့ကြုံတွေဟာလှပတဲ့အနာဂတ်တစ်ခုတည်ဆောက်ခြင်းစိတ်ဖြစ်လာအောင်လှုံ့ဆော်ပေးပါတယ်ဒါကြောင့်လဲတွေ့သမျှအိမ်တိုင်းကိုတကားခေါက်ဖို့စိတ်အားထက်သန်နေပါတယ်အလုံးလုံးတဲ့အခါအပျော်ဆုံးနေ့တွေဟာခင်နဲ့အတူလမ်းလျှောက်သွားကြပြီးတအိမ်ဝင်တအိမ်ထွက်စီယုံရီလောက်ကြတဲ့နေ့တွေပါမန်နေဂျာရှင်းကကားပေါ်ကချပေးပြီးကားမောင်းထွက်သွားတာနဲ့ကျမတို့နှစ်ယောက်အနည်းဆုံးအိမ်တွေကိုတယောက်တအိမ်စီသွားကြတယ်တစ်ခါတလေမှနှစ်ယောက်စလုံးတအိမ်ထဲကိုသွားကြတယ်ဒီခါမှအိမ်ရှင်ကဘသူကစကားပြောမယ်လို့တိုင်ပင်ထားကြပဲကြုံတဲ့သူကစကားပြောပါတယ်ရလာတဲ့ဝင်ငွေကိုနှစ်ယောက်ခွဲဝေယူကြတယ်တခါတလေစီယုံရီလောက်တာစောစောပြီးသွားရင်အနီးနားအစ်စ်ပင်တပင်ရဲ့အောက်မှာရှိတဲ့ခုံတန်းမှာထိုင်ပြီးစကားပြောကြတယ်။ခင်နဲ့စကားပြောရင်ဘာအကြောင်းပြောရမှန်းမသိဖြစ်နေတတ်တယ်။ကွယ်လွန်သွားတဲ့မားအကြောင်းပြောရမလား။ရိတ်တာမှနေနေတဲ့ဒေဒီအကြောင်းပြောရမလား။ University Avenue Land ကအိမ်မှာနေခဲ့ရတဲ့ဘဝအကြောင်းပြောရမလား။ Carlos ကိုဆုံးခွာပြီးတဲခုကန်ထွက်လာခဲ့တဲ့အကြောင်းပြောရမလား။ဒါမှမဟုတ်ညရောက်ရင်အိတ်ဆရာနေရာမရှိလို့တငယ်ချင်းတွေအိမ်မှာသူမဟုတ်လေကားခွင်မှာသူမဟုတ်ရထားပေါ်မှာအိတ်ခဲရတဲ့အကြောင်းပြောရမလားဒါရီဟာပြောတဲ့စကားမဟုတ်ဘူးဆိုတာတွေးမိလို့မပြောပါဘူးဒါကြောင့်ကင်ကိုပဲစကားပြောဖို့စကားလမ်းကြောင်းပေးပါတယ်သူကလည်းသူမိဘတွေအကြောင်းသူနဲ့လမ်းခွဲသွားခဲ့တဲ့ရီစာဟောင်းအကြောင်းBrown University တက္ကသိုလ်မှာတက်နေပြီးအဆောင်မှနေတဲ့အကြောင်းတွေပြောပြတယ်။ကျမလည်းသူပြောပြတာတွေကိုအားကြားစိမ့်နဲ့စိတ်ဝင်တစားနားထောင်နေ။နောက်တော့ကျမတို့နှစ်ယောက်ဟာ NYPIRG အကြောင်းမိတ်ဆက်စကားပြောခဲ့တဲ့မျိုးသမီးကြီးနီကိုမန်နေဂျာရှင်းနဲ့လုပ်ဖော်ကင်ဘက်တွေရဲ့ရည်စရာဖြစ်ပျက်တွေကိုပြောပြီးအားရပါရရည်ကြတယ်။ဘာကြောင့်မှန်းမသိဘူး။ခင်နဲ့စကားပြောရရင်ပျော်နေမိတယ်။ပဝင်းကျင်ကလှပတဲ့အိမ်တွေမြက်ခင်းပြင်နဲ့နှွေးထွေးတဲ့ညနေခင်းကြောင့်စိတ်ကြည်နူးလို့လည်းဖြစ်မယ်ထင်ပါတယ်။ကျောင်းမဖွင့်ခင်တလအလိုအောက်ကောင်လာရဲ့ရက်တရက်မှာလိုအပ်တဲ့ပုံစံဆိုင်ရွက်တွေဖြည့်ဖို့ပရက်ကျောင်းကိုသွားတယ်။ရထားစီးဖို့ဘူတာယုံမှာ A train ရထားကိုဇင်းကြံပေါ်ကနေစောင့်နေတယ်။စီထရင်ရထားသွားတဲ့ဇင်းကြံပေါ်မှာရက်နေတဲ့ဆမ်ကိုရုတ်တရက်တွေ့လိုက်တယ်။ကျမတို့ကြားမှာ B train သွားတဲ့ရထားလမ်းချနေလို့သူ့စီကူးသွားလို့မရဘူး။သူ့ကိုလက်ပြလိုက်တယ်။သူကလည်းလက်ပြန်ပြတယ်။ဒီချိန်မှာစီးမဲ့ရထားတွေဟာတပြိုင်တည်းရောက်လာကြလို့ရထားတွေပေါ်အတီးတီးတက်လိုက်ကြတယ်။ကျမစီးတဲ့ A train ရထားနဲ့သူစီးတဲ့ C train ရထားတွေဟာတပြိုင်တည်းလာရတစ်ဖက်တည်းထွက်ကြတယ်။ခဏကြာတော့ပြေးလမ်းပေါ်ကမြင်းနှက်ကောင်ရှင်ပြီးပြေးနေတာနဲ့တူနေပါတယ်။ရထားတွေမှောင်မိုက်နေတဲ့ဥမြင်လှိုင်းကောင်းတွေနဲ့ဖြန့်မောင်းချိန်ကလွဲရင်ကျမနဲ့ဆမ်ဟာတယောက်နဲ့တယောက်ရထားရဲ့မှန်ပြင်းပေါက်တွေကနေမြင်နေကြတယ်။ကျမကလက်ဖွာနှစ်ဖက်ကိုပြင်းပေါက်မှန်မှာကပ်ပြရတယ်။သူလည်းအဲ့ဒီအတိုင်းပြန်လှုပ်တယ်။နှစ်ယောက်စလုံးရီကြတယ်။သူ့ရည်တံကိုမကြားရပေမဲ့သူ့ရည်နေတာကိုမြင်နေရတယ်။ဆမ်ဟာသူ့စပင်ကိုအစိမ်းအောင်ဆိုးထားပြီးကောင်းတစ်ဖက်တစ်ချက်မှာစတုံးနှစ်ခုထုံးထားတယ်။ပြီးတော့ဇာနဲ့ချုပ်ထားတဲ့ကြက်သွေးရင်ရောင်လက်ပြက်ခါတူအင်ဂျင်နဲ့အနဲ့ရောင်ဆက်ကက်အတူကိုဝတ်ထားတယ်။သူဟာအပြူတယောက်လိုအရွယ်ရောက်ပြီးကိုလုံးကိုယ်တည်းတင်းတင်းရင်ရင်ဖြစ်နေတယ်။အရင်ပိန်နေတာထက်ပိုကြည့်ကောင်းနေတယ်။သူ့ကိုရှေ့ဘူတာမှာဆင်းဖို့လက်ဟန်ပြလိုက်တယ်။
နှစ်ယောက်စလုံး 14th Street ကဘူတာမှာဆင်းလိုက်ကြတယ်။တယောက်နဲ့တယောက်ပွေဖက်နှုတ်ဆက်ကြတယ်။သူ့ကိုမှအရင်စွန့်နေကြရေးမွေးနှံရလိုက်လို့သူနဲ့တူနေခဲ့ရတဲ့အတိတ်ဘဝကိုပြန်သတိရမိတယ်။မင်းဘယ်ရောက်လဲ။ဘာရီလုံနေလဲလို့ဆမ်ကကျမရဲ့ပခုံးတစ်ဖက်ကိုအသာပုတ်ပြီးဝမ်းတာအားရမိတယ်။ကျမတို့နှစ်ယောက်ဟာတဲခုကမ်းမှာနေကြစဉ်ကခါလူးကြောင့်ဆက်ဆံရေးမပြေမလည်ဖြစ်ခဲ့ကြတယ်။အခုလာပေါင်းအတော်ကြာပြီလို့ဩဂုတ်လရဲ့အေးမြတဲ့နေ့လယ်ခင်းအချိန်ဘူတာရဲမှာကျမတို့ရဲ့ခင်မြင်မှုဟာအတိတ်တဖန်ပြန်လည်နှွေးထွေလာတယ်။ကျမသူ့ကိုညမတယောက်လိုချစ်တယ်။ဒီလိုပါပဲကွယ်။ဒါပေမဲ့အရင်လိုဟိုနေရာနေဒီနေရာနေမလုပ်တော့ဘူး။တငယ်ချင်းတယောက်ရဲ့အိမ်မှာအတီတကြနေနေပါပြီ။အမှန်ကျမလိန်ပြောလိုက်တာပါ။ငါကအလုပ်တစ်ခုလုပ်နေပြီ။ဒါနဲ့ငါတို့အပြင်ထွက်ပြီးတနေရာမှာစကားတပြောကြရအောင်လားလို့ပြောလိုက်တော့သူကောင်းငြိမ်ပြတယ်။နှစ်ယောက်သာဗူဒယုံအပြင်ဘက်ထွက်ပြီးခြေစည်းရက်ွက်ထဲမှာကြောပွေးကိုစီနဲ့လမ်းလျှောက်ကြတယ်။တစ်ပင်ရိတ်တစ်ခုရောက်တော့ခုံတန်းတစ်ခုမှာဝင်ထိုင်ကြတယ်။ဆမ်ဟာထိုင်နေရင်းနဲ့သူ့ကြောပွေးတွေကစီကရက်ဘူးကိုထုတ်ပြီးစီကရက်တလေးကိုမင်းညှိဖွာလိုက်တယ်။သူကျမနဲ့အတူရှိနေခဲ့စဉ်ကစီကရက်မတောက်တတ်ပါဘူး။ဒါပေမဲ့ကျမအဲ့ဒါနဲ့ပတ်သက်လို့မေးမြန်းတာမလုပ်ပါဘူး။နောက်တော့နှစ်ယောက်စလုံးကတဲခုကန်ထွက်လာပြီးလမ်းခွဲခဲ့စဉ်ကဆလို့ဖြစ်ပြခဲ့တာတွေကိုပြောပြကြတယ်။အခုသူလူငယ်ပြုပြင်ရေးရိတ်တာတစ်ခုမှနေနေတယ်။ရိတ်တာမှနေရတာဟာထင်တယ်လို့မဆိုးပဲအဲ့ဒီကမိန်းကလေးတွေနဲ့လဲခင်မင်းရင်းနေနေတယ်တဲ့ပြီးတော့သူမကြခင်မှာသူအီစာအော်စကာနဲ့လက်ထပ်တော့မယ်လက်ထပ်ပွဲမှာရိတ်တာကသူနဲ့အလွန်ခင်တဲ့ Staten Islands မြို့ကလာတဲ့လိုင်လာကသူတို့သမီးအပြူရန်လှုပ်ပေးမယ်လို့လဲပြောပြတယ်သူကဆက်ပြောပြန်တယ်လိုင်လာနဲ့ငါဟာဘာလို့လို့တယောက်နဲ့တယောက်ကူညီခဲ့ကြတယ်ရိတ်တာမှနေကြတဲ့မိန်းကလေးတွေလဲရိတ်တာမှနေရတာပျော်လို့ဆိုပြီးGHFL ဆိုတဲ့တက်တူးကိုလက်မောင်းမှာထိုးဖို့တိုင်ပင်ထားကြတယ် GHFL ဆိုတာ Group Home for Life တသက်လုံးနေမဲ့ရိတ်သားလို့အဓိပ္ပာယ်ရပါတယ်ကျမရိတ်သားမှနေခဲ့ဘူးလို့ Sam ကရိတ်သားမှပြောနေတယ်လို့ပြောတာကိုတော့တန်တရားဖြစ်မိတယ်အေးဟဲနင်ပြောတာတွေကြားရတာငါဝမ်းသာပါတယ်လို့ပဲကျမပြန်ပြောလိုက်ပြီးစိတ်ထဲမှာပေါ်လာတဲ့စကားတစ်ခုကိုပြောရရင်ကောင်းမလားလို့စဉ်းစားနေတယ်နောက်ဆုံးတော့အာတင်မီပြောလိုက်တယ်။ဆမ်ငါစက်တင်ဘာလကျရင်ပရက်ကျောင်းမှာအထက်တန်းစတတ်တော့မယ်။နင်လည်းအဲ့ဒီကျောင်းမှာလိုက်တက်ပါလား။ Okay လေးလို့ဆမ်ကဝိကျေတန်းကြီးပြန်ပြောတယ်။ငါအခုအဲ့ဒီကျောင်းကိုသွားမလို့ပါ။နင်အားရင်ငါနဲ့ကျောင်းကိုတစ်ခါလေးလိုက်လာပြီးစရင်တွင်းလိုက်ပါလား။ဆမ်လည်းအတူလိုက်လာပြီးပရက်ကျောင်းမှာရှောက်လာဖြစ်ပြီးကျောင်းဝင်ခွင့်ရှောက်လိုက်တယ်။အဒရီမူဧပြီကဆမ်ကိုကျောင်းဝင်ခွင့်ရရင်သူပေးတဲ့ဖုန်းနံပါတ်ကိုဖုန်းဆက်ပြီးအကြောင်းကြားမယ်လို့ပြောတယ်။အဲ့ဒီအချိန်မှာဆရာပယ်ရီကိုရုံးခန်းမှာသွားမတွေ့ခဲ့ရဘူး။ကျမနဲ့ဆမ်လည်းကိစ္စတွေပြီးတော့ကျောင်းရုံးခန်းထဲကနေပြန်ထွက်လာခဲ့ကြတယ်။အပြင်ရောက်တော့ဆမ်ကသူနေတဲ့ရိတ်သားဖုန်းနံပါတ်ကိုစာရွက်တူလေးတစ်ခုမှရေးပြီးပေးတယ်။ပြီးတော့ကျမကိုတင်းတင်းကြပ်ကြပ်ဖတ်ပြီးနှုတ်ဆက်တယ်။ဒါဟာနောက်ဆုံးချိန်ပွေးဖက်ခြင်းလားလို့တွေးမိလိုက်တယ်။မကြခင်ပြန်ဆောင်ကြမယ်လို့တယောက်နဲ့တယောက်ဂရီတွေပေးကြတယ်။သူပရက်ကြောင့်မှကြောင်းတက်ခွင့်ရရင်ပြန်ဆောင်ပြကြမှာပါ။အဲ့ဒီလိုမဟုတ်လဲသူနဲ့အော်စကာရဲ့လက်ထပ်ပွဲမှာကျမကိုဖိတ်ရင်သွားတက်မယ်။အဲ့ဒီမှာစုံကြမယ်။ခင်မြေသူတငယ်ချင်းတွေဖြစ်ကြတဲ့အန်နာ၊ခိတ်၊စတီဗင်၊ဂျယ်ရမီနဲ့ကျမတို့ဟာတနေ့တာစီယုံရီလှုပ်ပြီးသွားကြလို့မိုးချုံစားပြုချိန်ရောက်လာတော့A-train ဘူတာယုံရှိမှစုပြီးရက်နေကြတယ်။ခင်မြဲအမေကားနဲ့လာကြမယ်လို့ခင်ပြောထားလို့စောင့်နေကြတာပါ။ဒီချိန်မှာမိုးဖွဲဖွဲလေးရွာချလိုက်တယ်။မကြခင်မှာခင်ရဲ့အမေကိုယ်တိုင်မောင်းလာတဲ့အဖြူရောင်အိမ်သုံးပင်ကားလေးဟာကျမတို့ရှေ့မှာလာရက်တယ်။ခင်ကကားရှေ့ခန်းသူ့မေရဲ့ပြီးမှဝင်ထိုင်လိုက်တယ်။ကျန်တဲ့သူတွေအားလုံးပင်ကားရဲ့နောက်ခံမှာဝင်ထိုင်ကြတယ်။ခင်ရဲ့အမေဟာခင်လိုပဲရွှေရောင်စပယ်ရှိတယ်ဒါပေမဲ့ကြွားချတာကရွှေရောင်သဘင်တွေချာမှသဘင်ဖြူတချို့ရှိနေပါတယ်။သဘင်ဖြူလေးတွေဟာသူနာနှစ်ဖက်မှာပန်းစင်ထားတဲ့ပလဲနှဆွဲလေးတွေနဲ့လိုက်ဖက်နေတယ်။သူကကျမတို့ကိုသူတို့နေတဲ့ Far Rockaway အရက်ကပင်လယ်ကမ်းခြေမှာရှိတဲ့သူတို့အိမ်မှာညစာကျွေးပြီးညအိပ်ဖို့ခေါ်သွားပါတယ်။
မိုးဖွဲဖွဲလေးရွာနေလို့ရေဆိုနေတဲ့ခွင်းစရကွက်ကကတ္တရာလမ်းမဟာလမ်းဘေးပီးတိုင်တွေကမီးလင်းအောင်ကြောင့်ဝင်းလက်တောက်ပါနေတယ်။ကားရှိခံမီးအောင်အောင်မှာမြင်နေရတဲ့ကားမောင်းနေတဲ့ခင်မြဲအမေကိုမတိမတာအကဲခတ်ကြည့်နေမိတယ်။သူ့လက်မောင်းတွေဟာတန်မာပြီးအသားရည်ကလည်းနေစားထားလို့အညိုရောင်ဖြစ်နေတယ်။သူဟာကျမ်းမာရေးလေးကျင်ခံမမှန်လို့သူမှန်တည်တာပါတယ်။ပြီးတော့ဒူးထီးရှည်တဲ့ပေါင်းပီတို့ဖီးပုံလဲဟိုက်တီရှပ်အင်ကြီးကိုချက်ချက်ရဲ့ရဲ့ဝတ်ထားလို့ကျစ်လျက်တဲ့ခန္ဓာကိုယ်ကိုလည်းတွေ့ရတယ်။သူဟာကားမောင်းနေရင်တစ်ချက်တစ်ချက်ကျမတို့ကိုအော်ပြီးရှင်ရှင်ပြပြစကားပြောတယ်။ကျမတို့ဘယ်ကြောင်မှတက်ကြတလဲ။ဘာဝါဒနာပါကြတလဲလို့မေးတယ်။ခင်မြဲတငယ်ချင်း၄ယောက်စလုံးကတက္ကသိုလ်တက်နေကြကြောင်းပြောပြကြတယ်။ကျမကအထက်တန်းဆောင်မွေးဝဲအောင်ပြီးလို့တက္ကသိုလ်တက်ဖို့စောင့်နေကြောင်းလိန်ပြောလိုက်တယ်။အခုမှအထက်တန်းစတက်မှလို့အမှန်တိုင်းပြောလိုက်ရင်ခင်ပြဲအမေအထင်သေးသွားမှဆိုးလို့ပါသူထင်သေးမှကိုဘာကြောင့်ဆိုးရင်နေမှန်းကျမမသိဘူးကားပေါ်မှာအလုံးဟာပျော်ပျော်ရွှင်ရွှင်စူးစူးညံ့ညံ့စကားတွေပြောနေကြတယ်ကျမကတော့စကားမပြောဘဲငြိမ်နေတယ်လိန်ထားတာပေါ်သွားမှဆိုးလို့စကားမပြောတာပါမီးပွိုင်းတစ်ခုရောက်တော့မီးနီပြနေလို့ကားရဲ့ဆောင်နေတော့မှခင်ပြဲအမေဟာခင်ရဲ့သပင်ကိုလက်နဲ့အသားလေးဖြွားပြီးသူ့နှစ်ဖူးပြင်ကိုတစ်ချက်နမ်းလိုက်တယ်သူတို့တာမီရဲ့စင်တူတဲ့မျက်နှာတွေဟာမီးပွားရမီးအနေအောင်ကြောင့်ပန်းအောင်ဖြစ်နေကြတယ်။ခင်ရဲ့အမေဟာစင်နာတနာတဲ့ပုံရတယ်။ဘာကြောင့်အဲ့ဒီလိုပြောနိုင်ရတာလဲဆိုတော့သူ့သားပေါ်စင်နာကယူဆိုင်ပုံကိုမြင်တွေ့ရလို့ပါ။သူတို့တာမီကိုကြည့်ရင်တခါတော့က Lose Paradise ရုပ်ရှင်ရုံတဲ့ခိုးဝင်ပြီးရုပ်ရှင်ကြည့်ခဲ့တာကိုအမှတ်ရမိလိုက်တယ်။ရုပ်ရှင်ကြည့်ကောင်းနေတော့ရုပ်ရှင်ရုံဆောင်တယောက်အနားရောက်လာပြီးရုံထဲကမောင်းထုတ်တာခံလိုက်ရတယ်။ရုပ်ရှင်ခိုးကြည့်တော့အဆောင်မိသွားလို့ကျမအလွန်ရှက်သွားခဲ့တယ်။အခုလဲအထက်တန်းအောင်ပြီးပြီလို့လိန်ညာပြောထားတာပေါ်သွားရင်ကျမကိုလိန်ညာသူဆိုပြီးခင်တို့သားမိအထင်သေးသွားမှကိုကြောက်နေတယ်။ခင်တို့အိမ်ရောက်တော့သူ့မိကကျမတို့ကိုမြေအောင်ခန်းမှာနေဖို့စီစဉ်ပေးတယ်။မြေအောင်ခန်းဆိုပေမဲ့လည်းအတော်လေးကျယ်ဝင်းပြီးတတနာနာရှိတယ်။အခန်းမှာမှန်ပရင်ပေါက်အသေးလေးတစ်ခုပဲရှိတယ်။လေးပေးဆက်တတ်တာလို့အခန်းထဲမှာအေးနေတယ်။အခန်းဟာအရင်ကခင်တယောက်တည်းနေခဲ့တဲ့အခန်းဖြစ်ခဲ့တယ်။သူ Brown University တက္ကသိုလ်သွားတက်တော့အခုသူ့ညမအရီကာနေတယ်။အရီကာနဲ့နောက်မှစကားဆက်မိကြရင်သူနဲ့ကျမအသက်မတိမ်မယိမ်ဆိုတာသိလိုက်ရတယ်။အခန်းထဲမှာခင်ရဲ့ဒသနိကအတွေးခေါ်ဆိုင်ရာစာအုပ်ဟောင်းတွေအများကြီးရှိနေပါတယ်။နေရန်ပေါ်မှာလေပဝင်းကျင်ထိမ့်သိမ်းရေးဆိုင်ရာပိုစတာတွေကတ်ထားတာကိုတွေ့ရတယ်။ပိုစတာတွေကဝေလာငါးတွေကိုကာကွယ်ပါ၊တစ်ပင်တွေကိုခုတ်လဲခြင်းမှကာကွယ်ပါနဲ့။လောင်စာစီမတုံးရအောင်ကားမမောင်းဘဲစပိန်နဲ့သွားပါစတာတွေပါ။ကျမတို့အဲ့ဒီအခန်းထဲရောက်လို့ပစ္စည်းထုတ်ပိုးတွေကိုဖြည့်နေကြတော့အေရီကာနဲ့သူ့မေဟာအပေါ်ဓာတ်ကိုတက်သွားကြတယ်။ခဏကြာတော့သူတို့ဟာဆန်ဒဝစ်အသားညက်ပေါင်မုတ်ကိုလှီးဖြတ်ထားတဲ့ပေါင်မုတ်ချက်တွေနဲ့ဖြော်ရည်ဘူးမျိုးစုံကိုလင်မန်းတွေမှာထည့်ပြီးပြန်ရောက်လာကြတယ်။အခန်းထဲမှာခင်နဲ့တငယ်ချင်းတွေပိုကားဖဲကစားနေကြတယ်။ကျမကတော့ဝင်းမကစားပဲအပေါ်ရက်ကရေချိုးကန်နဲ့ဝင်သွားလိုက်တယ်။ဝစ်လာတဲ့အဝတ်စားတွေကိုညာအိတ်အဝတ်တွေနဲ့လဲလိုက်တယ်။အဝတ်လဲရင်ခုလိုစိတ်ကူးလိုက်တယ်။အောက်ပြန်ဆင်းရင်ဖဲကစားနေရဲ့ခင်မြဲအနားမှာကတ်ထိုင်လိုက်မယ်။ပြီးတော့သူ့ကိုယ်ကိုမတိမတာထိမိတိုင်မိဟန်ဆောင်လိုက်မယ်။အိတ်ချိန်ရောက်ရင်သူ့အိတ်မဲ့နေရာကိုမတိမတာရှာကြည့်ပြီးသူ့အိတ်ရနားမှာအိတ်ရခင်းပြီးဝင်အိတ်လိုက်မယ်။ဒီတညသူ့နားမှာကက်အိတ်ကြည့်ချင်တယ်။ကျမဒီစိတ်ကူးကိုသဘောကျနေမိတယ်။လောလောဆယ်သူ့ကိုဆွဲဆောင်နိုင်ဖို့အလှပြင်ရမယ်။ရေချိုးခန်းထဲကတစ်ခွားရည်အနံ့တင်တဲ့ကောင်းလျှော်ရည်ကိုလက်ဖွားတဲ့အဆက်နှဲငယ်ညှစ်ချပြီးသပင်ကိုအသာဖွားပြီးပုတ်လိမ့်လိုက်တယ်။သူအဲ့ဒီအနံ့ရရင်ကျမရဲ့ပါပြင်ကိုလာနန်းလိုက်မယ်။ပါပြင်ကိုလာနန်းနဲ့သူ့နှက်ခမ်းတွေဟာအလွန်နူးညံ့နေလိမ့်မယ်။စိတ်ကူးရင်နေရင်ကျမကိုကျမမှန်နေကြည့်လိုက်တယ်။မှန်နေမှာခားလေအထိရှိတဲ့သပင်ဟာမယမ်းအောင်နဲ့အညိုရောင်ရောဆက်နေတာကိုတွေ့ရတယ်။အဲ့ဒါကိုကင်သဘောကျမယ်လို့ထင်ပါတယ်။မျက်နှာကိုတော့မိတ်ကက်လိမ့်ချေတာမလုပ်ဘူး။ညအိမ်ရင်မိတ်ကွက်တွေကွက်ပြီးအယုတ်ဆိုးမှဆိုးလို့ပါ။နားတစ်ဖက်စီမှာနှကွင်းသေးလေးလေးကွင်းစီတက်လိုက်တယ်။
မျက်ခုံးမွေးဟာနည်းနည်းထူနေတယ်။အဲ့ဒါကိုတော့ဘာမှလုပ်လို့မရဘူး။ကျမဟာအပြေးသမားတွေဝတ်တဲ့ပေါင်းမိရှိနှက်ပြောင်းဝတ်ထားပြီးအတွင်းမှာတော့ကာလုစ်ပေးထားတဲ့လက်ဝတ်သမားတွေဝတ်တဲ့ပေါင်းပီတိုးဝတ်ထားတယ်။ခင်ရဲ့အမေကခင်ရဲ့တီရှပ်တစ်ထည်ကိုညအိတ်ဝတ်ဖို့ပေးထားတယ်။သူ့တီရှပ်ဟာပွာရောင်ရောင်ဖြစ်နေပေမဲ့သူ့အင်ဂျီမို့ဝတ်လိုက်တယ်။မြေအောင်ခန်းကိုပြန်ဆင်းလိုက်တော့ခင်တို့ပိုကာကစားတာရက်သွားကြပြီ။ကျမ်းပြင်မှာနှွေးစေဖို့လူဝင်အိတ်ရတဲ့အိတ်ကြီးတွေကိုအဝိုင်းပုံစံချထားတယ်။ခင်နဲ့တငယ်ချင်းတွေဟာအဲ့ဒီအိတ်ကြီးတွေပေါ်မှာဝိုင်းထိုင်ပြီးစကားပြောနေကြတယ်။ကျမလည်းကြိုတင်စီစဉ်ထားသလိုခင်ရဲ့အနားမှာကပ်ထိုင်လိုက်တယ်။ထိုင်လို့မကြခင်မှာကျမဟာတကားမှမရောက်ဘူးတဲ့နိုင်ငံသားအတိုင်းပြည်ကိုရောက်သွားတဲ့ပထမဆုံးညလို့ခံစားရတယ်။ဘာကြောင့်လဲဆိုတော့သူတို့အားလုံးဟာတကယ်တို့ចောင်းသူចောင်းသားတွေမို့သူတို့ပြောတဲ့စကားအတုံးနှုံးတွေကိုကျမနားမလဲဘူးတယ်ရီကသူတို့လူလူတွေကိုချမ်းသာတဲ့လူတွေလို့ပြောပြတတ်တယ်သူတို့အားလုံးဟာချမ်းသာကြသလားဆိုတာတော့မသိပါဘူးဒါပေမဲ့အသေးချာသိတာကတော့သူတို့ဟာကျမနဲ့ကွဲပြားခြားနားကြတယ်ဆိုတာကိုပါသူတို့ဟာကျမမသိတဲ့အကြောင်းတွေကိုပဲပြောနေကြတယ်သူတို့ရဲ့တက္ကသိုလ်တွေအကြောင်းတက္ကသိုလ်ဆရာဆရာမနဲ့ပါမောခတွေအကြောင်းသူတို့ပေါင်းသင်းတွေအကြောင်းအဆောင်မှနေရတဲ့ဘဝအကြောင်းသင်ယူနေကြတဲ့ဘာသာရပ်တွေအကြောင်းနိုင်ငံသားကိုလေ့လာရေးသွားတဲ့အကြောင်းတွေပါသူတို့ဟာမျိုးတူတဲ့အုပ်စုတစ်ခုလိုဖြစ်နေကြပြီးကျမကတော့မျိုးကွဲတစ်ယောက်ပါအထီးကျန်ဖြစ်နေတဲ့မျိုးကွဲပါကျမရဲ့မျိုးတူအုပ်စုကတော့မိမိတို့နေတဲ့အိမ်အကြောင်းအိမ်နီးချင်းအကြောင်းတွေပဲပြောကြတယ်ဥပမာဒါမျိုးတွေပါGrand Avenue လမ်းကမိုက်ကယ်ကိုမွေးစေရောက်နေဆိုပြီးရဲတွေလာဖမ်းသွားကြတယ်။ဒါမှမဟုတ် Andrews Avenue လမ်းမှာတနည်းအားလာခွင့်တဲ့ဆိုင်ကရေခဲမုတ်ဟာတခြားဆိုင်တွေထက်ဈေးသက်သာတယ်နော်။စတာတွေပါ။ကျမတို့ဟာနေစဉ်လိုလိုရက်ွက်တဲ့မြို့တွေရအကြောင်းတွေကိုပဲပြောနေတတ်ကြတယ်။အပြင်လောကအကြောင်းတွေကိုမသိလဲမသိကြလို့မပြောကြဘူး။ဒါကြောင့်ကျမမသိတဲ့လောကအကြောင်းပြောကြတဲ့ကင်မနိုအုပ်စုကိုကျမတို့နဲ့မတူတဲ့အုပ်စုလို့ပြောတာပါကင်ကပြီးခဲ့တဲ့နေရာဒီကျောင်းပိတ်ရတုန်းကချူပါနိုင်ငံကွန်မြူနစ်နိုင်ငံကိုလူငယ်အုပ်စုတစ်ခုနဲ့တွားရောက်လည်လာခဲ့တဲ့အကြောင်းပြောပြတယ်ကျမကမိကွန်းတစ်ခုကြားဖြတ်ပေးလိုက်တယ်ချူပါနိုင်ငံကိုဘာကြောင့်တွားဖို့ခတ်တာလဲအဲ့ဒီနိုင်ငံကနိုင်ငံသားတွေအထူးသဖြင့်ငါတို့အမေရိကန်နိုင်ငံလူတွေကိုမလောင်အောင်ကန့်သက်ထားတယ်လေအမ်ဘာကိုလောက်ထားလို့ပါကျမကောင်းငြိမ်ပြလိုက်တယ်ဒါပေမဲ့သူပြောတာကိုနားမလည်ပါဘူးဒါပေမဲ့မေးလိုက်ရင်တခြားလူတွေကကျမကိုအရည်ထင်မှဆိုလို့မမေးပဲငြိမ်နေလိုက်တယ်နောက်ပြီးအမ်ဘာကိုဆိုတဲ့စကားလုံးရဲ့အတိတ်ပဲကိုလည်းနားမလည်သလိုတခါမှလည်းမကြားဘူးဘူးသူတို့ဟာအဲ့ဒီစကားလုံးကိုအထက်တန်းကျောင်းတက်ခဲ့စဉ်ကတိလာခဲ့ကြတယ်ထင်ပါတယ်။ဒါကြောင့်ကျမလည်းအထက်တန်းကျောင်းတက်ခြင်းစိတ်ပို့ပြီးပြင်ပြလာတယ်။ဖြော်ရည်တစ်ခုခုတောင်းမလားကောင်းပါလေလို့ကင်ကရုတ်တရက်ကျမရဲ့ပခုံးကိုလက်နဲ့အသာတို့ပြီးမေးလာတယ်။ကျမရဲ့နှလုံးခုန်တဲ့မြန်လာတယ်။ပါပြန်ဟာရှက်လို့နီးမြန်းသွားတယ်ထင်ပါတယ်။ရပါတယ်မတော့ချင်ပါဘူးလို့ဖြေလိုက်တယ်။ဒါဆိုလဲ okay လေးလို့ကင်ကပြန်ပြောတယ်။ကင်ကသူခင်းထားတဲ့အိတ်ကြီးပေါ်မှာခေါင်းအုံနှလုံးစင်ကိုခေါင်းခုပြီးလှဲချလိုက်တယ်။ဒီချိန်မှာအန်နာကသူ့သခင်ရေဒီယိုကလာနေရဲ့လို့အော်လိုက်ပြီးရေဒီယိုကိုအတန်ချဲ့လိုက်တယ်။တခြားသူတွေကဘာသချင်းလဲလို့မေးကြတော့သူက "Wick" လို့ပြန်ဖြေတယ်။ပြီးတော့အန်နာနဲ့ကိတ်တို့ဟာရေဒီယိုကသချင်းကို live ဆိုကြတယ်။ကျမတို့သူတို့နှစ်ယောက်စလုံးဟာအပျော်ရန် TY တစ်ခုကအဆိုတော်တွေဖြစ်ကြတယ်။ကင်လည်းသူတို့တခြင်းဆိုနေကြတာကိုကြည့်ရင်သဘောကျပြီးပြုံးနေတယ်။ကျမကင်ကိုငေးကြည့်နေတယ်။ရုတ်တရက်သူကျမဘက်တစ်ချက်ကြည့်ပြီးပြုံးပြတယ်။ကျမလည်းခိုးကြည့်တာလူမိသွားလို့ရှက်သွားတယ်။ကျမလည်းထပြီးတန့်စင်ကန်ထဲဝင်လိုက်တယ်။ခဏအကြာမှအခန်းထဲပြန်ရောက်လာတယ်။မတိမတာနဲ့ကင်လည်းလျှောက်နေတဲ့နေရာနဲ့ကက်လျက်ကအိတ်ကြီးပေါ်မှာထိုင်ချလိုက်တယ်။တနားရီလောက်ကြာတော့အားလုံးဟာမောပြီးအိတ်သွားကြပြီ။အိမ်မပြောနိုင်သူဟာကျမတယောက်တည်းပဲဖြစ်မယ်ထင်ပါတယ်မိပိတ်ထားလို့မှောင်နေတဲ့အခန်းထဲကကျမ်းပြင်တဲ့ဇပွဲအနိမ့်လေးတွေပေါ်မှာစားတောက်ထားတဲ့အသားညက်ပေါင်းမို့အပိုင်းစားတွေနဲ့ဖြော်ရည်ဘူးခွန်တွေဟာပြန့်ကျဲနေတယ်ခင်လဲကျမနားမှာအိပ်ပြောနေတယ်ကျမရဲ့ကြိုတင်စိတ်ကိုယ်တိုင်ဖြစ်နေတယ်အခန်းရဲ့အမောင်တုထဲမှာချောင်းတစ်ချက်ဟန်လိုက်တယ်
ကျမမအိပ်သေးဘူးဆိုတာကင်ကိုသိစေချင်လို့ပါခြေပြားလေးတွေနဲ့ကင်ရဲ့ခြေတလုံးကိုမတိမတာတိုးထီလိုက်တယ်ပြီးတော့အမောင်ထဲမှာညိန်ပြီးစောင့်နေလိုက်တယ်သူစီကတုံ့ပြန်မှုတစုံတရာမရဘူးအခန်းဟာလီအေးပေးဆက်တန်တက်တက်လေးပဲကြားနေရတယ်မှန်ပရင်ပေါက်သေးလေးကနေလာရောင်ဟာအခန်းနေရံပေါ်ထိုးကြနေလို့နေရံမှာချိတ်ဆွဲထားတဲ့အေရီကာရဲ့ဓာတ်ပုံကိုမပြိမတမြင်နေရတယ်ကိန်းနဲ့အန်နာတို့ဟာဖက်ပြီးအိတ်နေကြတယ်ကျန်တဲ့ယောက်ျားလေးတွေလည်းခြေကားရလက်ကားရအိတ်နေကြတယ်တယောက်ရဲ့ခြေထောက်တစ်ဖက်ဟာသူ့ဘေးရယောက်ျားလေးရဲ့ရင်ဘတ်ပေါ်တင်နေတယ်ကျမကင်စီကတုံ့ပြန်မှုကိုစောင့်နေစေပါရုတ်တရက်မျှော်လင့်မထားတာတစ်ခုဖြစ်လာတယ်အတန်တစ်ခုနဲ့လှုပ်ရှားမှုတစ်ခုပါကင်ဟာတစ်ချက်လူးလွန်းလိုက်ပြီးပြန်ငြိမ်သွားတယ်ပြီးတော့သူ့ရဲ့ဟောက်တန်အကျဲကြီးပေါ်လာတယ်သူလုံးဝအိပ်ပျော်နေပြီဆိုတာယာနှုံးပြည့်တည်ကြသွားပါပြီကျမလည်းပင်ပန်းထားလို့မကြခင်မှာအိပ်ပျော်သွားတယ်နောက်နေ့မနေ့ရောက်တော့အပေါ်ထက်ကဧကန်ထဲမှာကင်ရဲ့အမေကကျမတို့ဖွဲ့စားဖို့မနက်စာကိုဇပွဲကင်းဖြူခင်းထားတဲ့ဇပွဲတစ်ခုပေါ်မှာပြင်ဆင်ပေးထားတယ်သားတွေဇွန်ခရင်တွေကိုဟိုတယ်ကစားတောက်ဆိုင်တွေမှာလုပ်တယ်လို့လက်တုပ်ပေါ်ကဖြူနဲ့ပတ်ပြီးဇပွဲပေါ်ကပကံပြားတစ်ချက်စီရဲ့ပေးနှစ်ဖက်မှာချထားပေးတယ်။ Jeremy, Steven, Kate နဲ့ကျမတို့ဟာဇပွဲပေါ်မှာနေရာယူထိုင်လိုက်ကြတယ်။ Kim နဲ့ Anna ကိုမတွေ့ရဘူး။သူတို့အိတ်နေကြတော့လို့ထင်မိတယ်။ဒီချိန်မှာ Kim ရဲ့အဖေဟာအပြင်မှာရွရွရလေးပြေးတယ်။အပြေးလေးကျင်ကန်လှုပ်ပြီးလို့ပြန်ရောက်လာတယ်။သူရဲ့ဈေးကြီးတဲ့ Mother's Vineyard အမျိုးအစားတီရှပ်အင်ကြီးရဲ့နောက်ကျောမှာချွေးတွေဆူရွှဲနေတယ်။သူကဇပွဲမှာထိုင်နေကြတဲ့ကျမတို့ကိုကြည့်ပြီး "Hi" ကောင်းလေးကောင်းမလေးတွေလို့လှမ်းအော်နှုတ်ဆက်တယ်။ကျမတို့ကလည်း "Hi" လို့အော်ပြီးပြန်နှုတ်ဆက်ကြတယ်။သူဟာဆိုဖာတစ်ခုပေါ်မှာခွေခွေလေးကွေးပြီးအိပ်ပျော်နေတဲ့ Erica ရဲ့ခေါင်းကရွှေရောင်စပင်ကိုအသာလေးတစ်ချက်ဖွာလိုက်တယ်။ကျမကတော့ဘသူ့ကိုမှမကြည့်ပဲဇွန်ခရင်နဲ့ဓာရီကိုလက်တော့ပွားဖြူနဲ့တုတ်ရင်အလုံးများချင်ဟန်ဆောင်နေတယ်။ဒီချိန်မှာပဲခင်နဲ့အန်နာတို့ဟာရီမောပြီးအခန်းထဲဝင်လာကြတယ်။သူတို့နှစ်ယောက်စလုံးရဲ့အင်ဂျီတွေဟာချွေးတွေနဲ့ရွှဲနေနေကြတယ်။ဟေးလို့အန်နာရဲ့ကြေလောင်တဲ့အတန်ကြီးထွက်ပေါ်လာတယ်။ဒါဟာတခခုကြီးညာစရာရှိရင်သူ့လုံးနေကြပုံစံပါ။ကျမရှင့်ကိုပြောရရင်တော့နောက်ထပ်တစ်ပတ်ထပ်ပြေးကြရအောင်လို့ဒါပေမဲ့ရှင်မောနေလို့မပြေးနိုင်ဘူးလေ။ဟုတ်တယ်မလားလို့သူကကင်ရဲ့ခေါင်းကိုအသာတို့ရင်အော်ပြောလိုက်တယ်သူ့ရဲ့အပြာရောင်မျက်လုံးတွေဟာဝင်းလက်တောက်ပါနေကြတယ်သူဟာပြောပြရနဲ့မောလုံးလို့အသက်ကိုကြိုးစားရှူနေတယ်ကင်လည်းကိုင်းညွတ်ထားတဲ့သူ့ဒူးကောင်းတွေပေါ့လက်နှစ်ဖက်ထောက်ပြီးအသက်ကိုကြိုးစားပန်းစားရှူနေတယ်အန်နာကသူ့လက်တစ်ဖက်ကိုကင်ရဲ့ကြောကုန်းပေါ်အသာလေးပုတ်သက်ပြီးနေတယ်ကျမသူတို့နှစ်ယောက်ခုလောက်ရင်းနှီးကျွမ်းဝင်မှမသိခဲ့ပါဘူးပါကြောင့်များကင်ဟာကျမကိုစိတ်ဝင်စားနေတယ်လို့ထင်ခဲ့ရတာလေကျမကိုကျမအတော်တုံးမှန်အခုမှသိလိုက်တယ်ကင်ရဲ့အမေဟာမနက်စာအတွက်စားစရာတွေအပြည့်ထည့်ထားတဲ့ချင်းနှောင်းကြီးကိုစပွဲပေါ်လာတင်ပေးတယ်ချင်းနှောင်းထဲမှာပါရာတွေကမီးကင်ထားပြီးတကြားဖြူထားတဲ့ပေါင်မုတ်အချက်တွေစပြည့်တီးကြောက်လေးတွေမြှုပ်ထားပြီးဘိန်းဘန်းစီလေးတွေဖြူပေးထားတဲ့ပေါင်မုတ်အကွင်းတွေဒိုးနဲ့မုတ်အကွင်းတွေအပြင်လိမ္မော်သီးပန်းသီးတွေဖြစ်ကြတယ်။အဲ့ဒီအစားအစာတွေကိုကြည့်ပြီးကျမအတော်အံ့ဩသွားတယ်။ဘာကြောင့်လဲဆိုတော့တသက်တာမှာဒီလောက်များပြားစုံလင်တဲ့မနက်စာမျိုးကိုစားဖို့နေနေတာတာမြင်အောင်မမြင်ဘူးလို့ပါ။ကင်ရဲ့အဖေဟာကြက်ဥတလုံးကိုမိဖို့ဘွားဒဲပြားအစောမှခောက်လိုက်ပြီးကြက်ဥမကြက်တကြက်ကြော်နေတယ်။ပြီးတော့ပေါင်မုတ်နဲ့ကြက်ဥကြော်ကိုမြ мян ထက်ထက်စားလိုက်ပြီးအလုံးရှိလို့ဆိုပြီးအခန်းထဲကထွက်သွားတယ်။လိမ္မော်ကြီးအပြည့်ထည့်ထားတဲ့ဖန်ချိုင်ကြီးတစ်လုံးနဲ့ဖန်ခွက်တွေကိုလည်းဇပွဲပေါ်မှာတင်ပေးထားတယ်။စတီဗင်နဲ့ကိတ်တို့ဟာပေါင်မိုးချက်တွေပေါ်မှာထောပတ်တုပ်နေကြတော့ကင်လည်းပကံစင်ပေါ်ကပကံပြားတစ်ချက်ကိုယူပြီးသူ့ရှေ့မှာချလိုက်တယ်။ပြေးတာရှုံးသွားလို့ငါမနဲ့စာကြွေးမယ်နော်လို့ကင်ကအနားမှာလာရတဲ့အန်နာကိုနောက်ပြောင်းပြောလိုက်တယ်။အန်နာလည်းသူ့ကိုပြုံးပြပြီးစပွဲမှာဝင်ထိုင်လိုက်တယ်ပြီးတော့ဖန်ချိုင်ကြီးတဲ့လိမ္မော်ကြီးကိုဖန်ကွက်ထဲလောင်းထည့်လိုက်တယ်အေကန်တဲ့ကတီဗီအကြီးကြီးကနေ Saturday Night Live ဇလန်တို့လေးပြနေတယ်အဲ့ဒီတဲ့ကအကောင်မလေးပြောလိုက်တဲ့စကားတခွန်းကိုကြားလိုက်ရတယ်
ငါတိတ်တကိုချက်နေတဲ့ကောင်းလေးနဲ့ဘယ်တော့မှပြန်လဲဆုံစည်းတော့မှာမဟုတ်ဘူးတဲ့အဲ့ဒီစကားဟာကျမကိုစောင်းမြောင်းပြောလိုက်တယ်လို့ပဲကျမရည်ကျင်စိတ်ဖြစ်လာတယ်ဘဝချင်းကွာခြားလွန်လှတဲ့ကင်ကကျမကိုစိတ်ဝင်စားတယ်လို့ယုံကြည်နေခဲ့တာကိုပြန်တွေးမိပြီးရည်ကျင်တာပါကျမမရည်မိအောင်ထိနေအနေနဲ့ပေါမုံတော်ဘက်တုတ်တစ်ချက်ကိုတကိုက်ကိုက်ဝါးစားပြီးထိုင်ကုန်မှာမမတ်ထိုင်လိုက်တယ်စတီဗင်ဂျယ်ရမီနဲ့ကိတ်တို့ဟာညကြရင် village ရပ်ကွက်မှာကျင်းပမဲ့ jazz day guitar ဖျော်ဖြေပွဲတစ်ခုတွားကြည့်ကြဖို့တိုင်ပင်နေကြတယ်သူတို့ဟာကျမကိုအတူလိုက်ကြည့်မလားလို့ဖိတ်ခေါ်စကားတစ်ခေါက်တော့မခကြဘူးအေးလေကျမကသူတို့နဲ့မျိုးမတူတဲ့မျိုးကွဲတယောက်ဖြစ်နေတာကိုမနက်စာစားပြီးသွားကြတဲ့ steven jeremy နဲ့ kate တို့ဟာတယောက်ပြီးတယောက်ဇပွဲရထပြီးအထုပ်ပိုးပြင်ဖို့မြေအောင်ခန်းနဲ့ဆင်းသွားကြတယ်ဇပွဲမှာ kin ရဲ့အမေ kin anna နဲ့ကျမတို့ပဲကြံနေကြတယ်အေကန်တကားပေါက်ကတကားခေါလောက်တန်မြေလာတယ် kin ရဲ့အမေဟာဇပွဲရထပြီးတကားကိုဖွင့်လိုက်တယ်တကားဝမှာရက်နေသူက anna ရဲ့အမေပါ anna ကိုအိမ်ပြန်ဖို့လာခေါ်တာပါကင်ရဲ့အမေနဲ့အန်နာရဲ့အမေတို့ဟာတယောက်နဲ့တယောက်ဖက်ပြီးနှုတ်ဆက်ကြတယ်သူတို့နှစ်ယောက်ဟာအတော်ရင်းရင်းနှီးနှီးရှိနေကြပုံပဲကင်နဲ့အန်နာလည်းဇပွဲရထပြီးသူတို့နဲ့စကားသွားပြောကြတယ်အခုဇပွဲမှာကျမတယောက်တည်းကြံနေတယ်သူတို့ပျော်ပျော်ရွှင်ရွှင်စကားပြောနေကြတာကိုကြည့်ရင်မောင်ကိုသတိရပြီးရင်ထဲမှာစိုးနေလာတယ်မျက်လုံးတွေမှာမျက်ရည်တွေစိုးလာတယ်ဒါပေမဲ့မျက်ရည်မကျအောင်ခေါင်းကိုတစ်ချက်ခါရမ်းပြီးမျက်တောင်တစ်ချက်နှိုက်ချက်ခတ်လိုက်တယ်။သူတို့လေးယောက်တကားဝမှစကားပြောနေကြတာကိုကြည့်ရင်ခုလိုအတွေ့ပေါ်လာတယ်။အခုမြင်တွေ့နေတာတွေအားလုံးဟာကျမနဲ့ဘာမှမဆိုင်ပါဘူး။အခုကြုံတွေ့နေတာဟာယာယီပါ။ကျမဟာဧည့်သည်ပါ။သူတို့လည်းသူတို့လည်းသူတို့သွားကြလိမ့်မယ်။သူတို့ရဲ့တက္ကသိုလ်အသီးသီးကိုပြန်သွားကြတော့မယ်။ကျမကိုလည်းသူတို့အဆက်အသွယ်လုပ်ကြတော့မှာမဟုတ်ဘူး။ကျမလည်းနေရာမှန်ဖြစ်တဲ့ bronze အရမ်းမှာညာအိတ်ဖို့အိတ်ဆရာနေရာရှာဖို့ပြန်ရတော့မှာပါတကယ်တော့မကြခင်မှာ kim နဲ့ကျန်တဲ့လူတွေအားလုံးဟာကျမအတွက်အတိတ်ဖြစ်သွားတော့မှာပါတွေးနေတာတွေကိုရက်လိုက်ပြီးမျက်စိရှိရသပွဲပေါ်ကိုကြည့်လိုက်တယ်ပေါင်မုတ်အချက်တွေဒိုးနတ်မုတ်တွေအပြည့်ရှိနေတဲ့ချဲနှောင်းကြီးကိုမြင်နေရတယ်အခန်းထဲကိုမျက်စိဝေဝိုက်ကြည့်လိုက်တယ် kim သားမီးနဲ့အန်နာသားမီးတို့ဟာခွင်းထားတဲ့အင်ရှည်တကားပေါင်းမှာစကားလက်ဆောင်ကြနေကြစေဆိုတာတွေ့ရတယ်။တခြားသူတွေကတော့အခန်းထဲကထွက်သွားကြပြီလို့မြေအောင်ခန်းထဲရောက်နေကြတယ်။အဲရီကလည်းဆိုဖာပေါ်မှာအိပ်ပျော်နေစေပါ။ကျမလည်းစပွဲအောက်ချထားတဲ့ကြောပွေရည်စစ်ကိုအသာလေးဆွဲဖွင့်လိုက်တယ်။အိတ်ထဲမှာညစ်ပေနေတဲ့အဝဲစားတွေနဲ့ NYPIRG မှာအလုတ်လုတ်ရင်းစုထားတဲ့ပတ်စံတွေကိုတရေခွေးနဲ့ခြေထားတဲ့ပတ်စံလိပ်ကြီးရှိနေကြတယ်။စကားပြောနေကြတဲ့ကင်တို့အုပ်စုကိုတစ်ချက်လှမ်းကြည့်လိုက်တယ်။သူတို့ကျမပဲကြည့်မနေကြဘူးဆိုတာသိကြတာနဲ့မနက်စာချင်းနှောင်းတဲ့ကဒိုနတ်မုတ်တွေ၊ပန်းတီ၊လိမ္မော်သီးတချို့နဲ့မလီးဖြဲ့ရသေးတဲ့ပေါင်မုတ်ရှည်ကြီးတစ်လုံးကိုမြ мян ထက်ထက်ကောက်ယူပြီးကြောပွေရည်ထိုးသိမ့်ထည့်လိုက်တယ်။အဲ့ဒါလုပ်ရင်းနဲ့စိတ်ထဲမှာစင်ကြေတစ်ခုပေးလိုက်တယ်။ဒါရီယိုသူတို့စားလို့ကုန်မှာမဟုတ်ဘူး။မကုန်ရင်မို့တက်ပုတ်တူးသွားကြမယ်။ဒါကြောင့်ငါယူတာမှန်တယ်လို့ပါဖြစ်နိုင်ရဲ့ဖန်ကြိုင်ကြီးတဲကလိမ္မော်ရီကိုကြောဝိတ်တဲ့လောင်းထက်ယူသွားခြင်းသေးတယ်ယူမရလို့ပါ